ခုပထမဆုံးတော့နောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ပြပေးပါမယ်။ရခိုင်ပြည်နယ်စစ်တွေမြို့မှာပြီးခဲ့တဲ့လနှောင်းပိုင်းတုန်းကကုလသမဂ္ဂနဲ့အစိုးရမဟုတ်တဲ့နိုင်ငံတကာအကူအညီပေးရေးအဖွဲ့အစည်းတွေရဲ့ရုံးခန်းတွေနေအိမ်တွေအကြမ်းဖက်တိုက်ခိုက်ခံရမှုကိစ္စနဲ့ပတ်သက်ပြီးမြန်မာအစိုးရစုံစမ်းရေးကော်မရှင်ကနေပြန်လည်ရှင်းလင်းတင်ပြခဲ့တဲ့အပေါ်အကျိုးစုကြောင်းကုလသမဂ္ဂကပြောလိုက်ပါတယ်။ဒီဖြစ်ရဟာရည်ရွယ်မထားဘဲသဘောယိုနဲ့ဖြစ်ပွားခဲ့တာကိုတွေ့ရတဲ့အကြောင်းထုတ်ပြန်ခဲ့တဲ့အပေါ်လူသားချင်းစာနာမှုအကူအညီပေးရေးဆောင်ရွက်နေသူတွေကအတိမတ်ပြုကြောင်းနောက်ပြီးအစိုးရကအကြမ်းဖက်ဖြစ်ရပ်တွေမှာပါဝင်ကျူးလွန်သူတွေကိုဖော်ထုတ်ပြီးဥပဒေနဲ့ညီအရေးယူသွားမယ်လို့ပြောဆိုတဲ့ပေါ်ကြိုဆိုတဲ့ကြောင်းကုလသမဂ္ဂဒွေးမှုချုပ်ရဲ့ပြောခွင့်ရသူစတက်ဖင်ဒူဂျာရစ်ကပြောသွားတာပါကော်မရှင်ရဲ့စစ်ဆေးတွေ့ရှိချက်တွေနဲ့ပတ်သက်ပြီးရန်ကုန်အခြေစိုက်တန်တမန်တွေနဲ့ကုလသမဂ္ဂအဖွဲ့အစည်းတွေအစိုးရမဟုတ်တဲ့နိုင်ငံတကာအဖွဲ့အစည်းတွေကိုရှင်းလင်းပြောပြခဲ့တာပါမလ26နဲ့28ရက်နေ့တွေတုန်းကစစ်တွေမြို့မှာဖြစ်ပွားခဲ့တဲ့အကြမ်းဖက်တိုက်ခိုက်ခံရမှုကိစ္စဟာအဖွဲ့တစ်ဖွဲ့ကနေမမှန်သတင်းဖြန့်ပြီးလှုံ့ဆော်ဆောင်ရွက်မှုတွေရှိခဲ့တယ်လို့စုံစမ်းရေးကော်မရှင်တာဝန်ရှိသူတွေကပြောပါတယ်။ကုလသမဂ္ဂနဲ့ NGO အဖွဲ့တွေရခိုင်ပြည်နယ်အတွင်းပုံမှန်ပြန်ပြီးလုပ်ကိုင်နိုင်ဖို့အတွက်လုံခြုံရေးအကာအကွယ်အပြည့်အဝပေးနိုင်အောင်အစိုးရကညှိနှိုင်းဆောင်ရွက်သွားမယ်လို့ကော်မရှင်ရဲ့ထုတ်ပြန်ချက်ထဲမှာဖော်ပြထားတာဟာအရေးကြီးတဲ့အချက်အဖြစ်အတိမတ်ပြုတဲ့အကြောင်းကိုလည်းကုလအတွင်းမှုချုပ်ရဲ့ပြောခွင့်ရသူကပြောခဲ့ပါတယ်။မြန်မာနိုင်ငံမှာနှစ်ပေါင်း30အတွင်းပထမဆုံးအကြိမ်သံကောင်းစင်းကောက်ခံတာမှာဧပြီလ10ရက်နေ့ထိကောက်ခံမယ်လို့ကြေညာထားတဲ့အတွက်သတ်မှတ်ရတိုင်းဆိုရင်ဖြင့်ဒီကနေ့ဟာနောက်ဆုံးနေ့ပါပဲပြီးခဲ့တဲ့ဧပြီလ10ရက်နေ့ထိအင်တော်စု10သန်းကျော်ကိုကောက်ယူပြီးစီးခဲ့တဲ့အကြောင်းမနေ့ကထုတ်တဲ့အစိုးရသတင်းစာတွေမှာဖော်ပြပါတယ် KIA ကချင်လူမျိုးရေးအဖွဲ့ရဲ့တာမြင့်ချက်ကြောင့်သံကောင်းစင်းမကောက်ခံနိုင်ခဲ့တဲ့ရှမ်းပြည်နယ်မြောက်ပိုင်းကြောင်မဲခရိုင်အတွင်းကကြေးရွာ50ကျော်မှာလုံခြုံရေးအဆောင်အရှောင်နဲ့ကောက်ခံနေတဲ့အကြောင်းလဲအစိုးရထုတ်သတင်းစာတွေမှာဖော်ပြပါတယ်ရခိုင်ပြည်နယ်အတွင်းသံကောင်းစင်းကောက်ခံရမှာရိုးရင်းကြောင်ကိုလူမျိုးတစ်မျိုးအဖြစ်အတိအမှတ်ပြုကောက်ခံမှာမဟုတ်တဲ့အကြောင်းမြန်မာအစိုးရဘက်ကပြောဆိုခဲ့တဲ့အတွက်ကုလသမဂ္ဂလူဦးရေရန်ပုံငွေအဖွဲ့နဲ့နိုင်ငံတကာကစိုးရိမ်တဲ့အကြောင်းပြောခဲ့ကြပါတယ်မြန်မာအစိုးရတာဝန်ရှိသူတွေကတော့သံကောင်းစင်းကောက်ခံရမှာကုလသမဂ္ဂလူဦးရေရန်ပုံငွေအဖွဲ့ရဲ့ပံ့ပိုးပေးမှုနဲ့လူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝန်ကြီးဌာနပြည်သူ့အင်အားဦးစီးဌာနကအဓိကတာဝန်ယူပြီးထိရောက်တဲ့နည်းလမ်းတွေကိုအသုံးပြုခဲ့တာကြောင့်အောင်မြင်မှုတွေရခဲ့တယ်လို့ပြောထားပါတယ်ဂျာမနီနိုင်ငံမှာရောက်နေတဲ့ NLD အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါန်ဆန်းစုကြည်ကိုဒီကနေ့ဂျာမနီသမ္မတယိုအာဟင်ဂေါ့ကကြိုဆိုခဲ့ပါတယ်။ဒေါန်ဆန်းစုကြည်ဟာဒီကနေ့မှာပဲဂျာမန်သမ္မတနဲ့ရောဝန်ကြီးချုပ်နဲ့ပါတွေ့ဆုံမှုရှိတယ်လို့မနေ့ပြန်ဧပြီလ17ရက်နေ့မှာတော့ဂျာမနီနိုင်ငံကပေးအပ်တဲ့နိုင်ငံတကာဝီလီဘရော့စုကိုလက်ခံရယူဖို့ရှိပါတယ်။ဂျာမနီနိုင်ငံစီဒီကနေ့မနေ့ခင်းကရောက်သွားခဲ့တဲ့ဒေါန်ဆန်းစုကြည်ကိုသူတဲခိုတဲ့ဟိုတယ်မှာဂျာမနီရောက်မြန်မာမိသားစုတွေကတွားပြီးတော့ကြိုဆိုနှုတ်ဆက်ခဲ့ကြပါတယ်။ဧပြီလ14ရက်နေ့မှာတော့ဒေါန်ဆန်းစုကြည်ဟာဂျာမနီနိုင်ငံကနေထွက်ခွာมาဖြစ်ပြီးပြင်သစ်နိုင်ငံပါရီမြို့တော်စီခီးဆက်ပါလိမ့်မယ်။ပြင်သစ်နိုင်ငံမှာလည်းပြင်သစ်သမ္မတဖရွန်ဆွာအော်လန်နဲ့အစိုးရအဖွဲ့ဝင်ဝန်ကြီးတွေနဲ့တွေ့ဆုံမှုရှိပါတယ်။ဒီတော့တင်မှာပဲမြန်မာနိုင်ငံဟာရုပ်ဝတ္ထုပိုင်းတိုးတက်မှုတွေမြင်ရပေမဲ့ပြည်သူတွေရဲ့အခက်အခဲတွေကိုလစ်လျူရှုခံထားရဆဲဖြစ်တဲ့အကြောင်းမြန်မာနိုင်ငံမှာရောက်နေတဲ့88မျိုးဆက်ចောင်းသားများနဲ့ပြည်သူအင်အားစုများကဒီကနေ့ရန်ကုန်မြို့မှာသတင်းစာရှင်းလင်းပွဲကျင်းပပြီးတော့ပြောလိုက်ပါတယ်။ဒီပနိုင်ငံတွေကရောက်လာတဲ့အဖွဲ့ဝင်9ဦးပါညှိနှိုင်းဆောင်ရွက်ရေးလုပ်ငန်းကော်မတီဝင်တွေဟာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါန်ဆန်းစုကြည်အစိုးရခေါင်းဆောင်တွေတိုင်းရင်းသားခေါင်းဆောင်တွေအပြင်အရက်ဖက်လူမှုအဖွဲ့အစည်းအချို့နဲ့လည်းတွေ့ဆုံပြီးအခုလိုသတင်းစာရှင်းလင်းပွဲကျင်းပခဲ့ကြတာပါခင်ဗျာ။